ဒီနေ့တဲ့နေရာအချို့မှာစီရီတက်စီတိုးနေကြတော့လို့ထင်ပါတယ်ယူဆပါတယ်เนาะစီတိုးတာတော့စီတိုးတဲ့ကိစ္စတော့ကျွန်တော်ထင်တယ်တောက်လျှောက်တော့ဒီရပိုင်တည်းနေတော့ရှိနေဦးမယ်ပြီးရင်တော့ပိုကောင်းပြန်ကောင်းလာပါလိမ့်မယ်เนาะပြန်ကောင်းလာပါလိမ့်မယ်တက်သလုံးကြီးဒီလိုတော့ဖြစ်နေမယ်ပုံမှန်ပေါ့ဒါပေမဲ့ကျွန်တော်တိုင်းပြည်ရဲ့လက်ရှိအခင်းချင်းကိုပြောမယ်ဆိုရင်လူတွေအားလုံးရိုးရိုးလေးပဲကျွန်တော်တို့ခေါင်းအေးထားပြီးတော့ပြန်စဉ်းစားကြပါစို့ပေါ့နော်စဉ်းစားကြပါစို့ပေါ့ဆောင်းကြီးဆောင်းတယ်ဒါတော့ပြန်ကြည့်မယ်ဆိုရင်နိုင်ငံအနှံ့နေရာအနှံ့မှာနေဆက်ကုံသွေးလမ်းကြောင်းတွေကိုပိတ်ဆို့ဖြတ်တောက်တဲ့ပုံစံမျိုးနဲ့ဖြည့်ဆည်းထားတာတွေရှိတဲ့အတွက်ကုံသွေးရေးဟာကျွန်တော်တို့ပို့ကုံသွေးကုံရဲ့အတွင်းကုံပေါ့အတွင်းကုံတွေဟာထိခိုက်နေတာဆုံးရှုံးမှုတွေရှိသလိုပို့ကုံတွေမှာလည်းပို့လို့မရတာရှိတယ်ဆိုတော့အဲ့ဒါတွေကအကြီးကျယ်ဒုက္ခရောက်နေတယ်ဒါကြောင့်ဒါရဲ့ရိုက်ခတ်မှုတန်ကိုကျွန်တော်တို့ကအခုဒီတလဆိုစခံသွားတယ်ပြီးခဲ့တဲ့နိုဝင်ဘာအောက်တိုဘာ28ရက်နေ့ကစလိုက်တဲ့ဒီသူတို့ရဲ့that 1027 operation not 1111 operation the operation here not said clear ha aku december ma sa pi lo khan sa ma de chano pyo nai na de ku ga raw now la ne january february march a lot thi le sat khan sa ya au me lo twet sa tha de khan sa au me di so so jo ba ta yaw so jo da kong si si sin mu ri kong sin no ri tet de sat thong si zei ri chi de no thong si zei ri chi myin la de na de ku ga a cha do di lyet sin mi ri man ma ya raw sat thoe line yaw ni pyet taw ku ne phone line ni sa pyet taw ku ne da ri ya phit ko phit me ya de โอเคပါ။ဘာပြောမလဲ။ဘာပြောမလဲ။အာနာသိန်းတို့ဖြစ်တဲ့ကိစ္စတွေဒါတွေကနော်အမျိုးတို့အာနာမသိန်းရင်ဒီကိစ္စတွေဖြစ်လာစရာအကြောင်းမရှိဘူး။ဓာတ်စီစီဒေါ်လာစီအမျိုးတို့မြင်တဲ့အတိုင်းဟိုဘယ်လိုပြောမလဲပြ။တခြားစီကိုဖြစ်သွားတာသိလား။ဟိုခွေးဆိုတာခွေးနေရမယ်နေရတယ်မျိုးတို့နော်။ပလင်မော်တက်ထိုင်ခြင်းလို့မရအောင်တက်ထိုင်ခြင်းတယ်အဲ့မှာတိုင်းမီခွေးကပလင်မော်တက်ရင်တိုင်းမီကဟိုဒီလိုအခြေအနေဖြစ်ကုန်တာပဲနော်မျိုးတို့။ကိုယ့်နေရာနဲ့ကိုယ်သိတဲ့ကောင်းမယ်နော်ဒါ။မတန်ရိုင်မမှန်းနဲ့အဲ့လိုပဲပြောခြင်းတယ်မျိုးတို့ဒီစစ်ခွေးတွေတိုင်းပြည်တင်းကြီးအေးချမ်းနေတာမဟုတ်တာ။ရောင်စုံတပုံတွေရဲ့ထားကြွတောင်းကျမ်းမှုတွေကြီးမားနေတယ်။ဒါပဲခေါင်းစဉ်တက်နေတာ။မြန်မာလူတွေဆက်ဖြစ်နေရှိတယ်။အဲ့တော့ဟိုရှမ်းပြည်နယ်တခွင်တကြောလုံးဝဲဒီတိုင်ဝက်ဖြစ်နေတဲ့နေရာကြောလုံးမှာရှိတဲ့73စီဆိုင်တွေဆိုလို့ရှိရင်လည်းဆိုင်တွေပိတ်ထားတဲ့ဆိုင်တွေအများကြီးပဲ။ပြီးတော့အဲ့ဒီဘက်ချမ်းမှာအဲတိန်းကြီးဒီဘက်လာရှိုးတိန်းကြီးဟိုဘက်ချမ်းတွေကိုအဲ့ဒီမှာရှိတဲ့73စီဆိုင်တွေဆိုရင်ဆိုင်တွေပိတ်ရတယ်။ပိတ်ရုံနဲ့မဟုတ်ဘူး။ဘာဖြစ်သွားလဲဆိုတော့ဟိုစီဆိုင်တွေရဲ့စီကန်တွေရဲ့စီတွေပဲခတ်ပြီးတော့အဲ့ဒီကောင်တွေကဟိုလက်နက်ကိုင်တောင်းကျမ်းသူတွေကသူတို့ကိုယ်တိုင်မှပြီးယူသွားကြတာရှိတယ်။ဒါတော့ဒါမျိုးဖြစ်စဉ်အများကြီးရှိနေတယ်။ဆိုတော့ခင်ဗျားတို့အနေနဲ့ရင်ဆိုင်ရမှာကမဖြစ်နေရင်ဆိုင်ရမှာကဒီတိုက်ပွဲတွေကြောင့်ရှမ်းမြောက်တိုက်ပွဲတွေနဲ့စလိုက်တဲ့မြန်မာတိုင်းကတဝမ်းကနေမြေဒီသာအသီးသီးကတိုက်ပွဲတွေကြောင့်တင့်ချက်ကခင်ဗျားတို့နေ့စဉ်စားနေတဲ့စားတောက်နေတဲ့ကုန်စည်စားတောက်နေတဲ့စားတောက်တွေအများပြားဟာတေချာပေါက်ဈေးတက်မယ်။ဘာကြောင့်လဲ?တေယူပို့ဆောင်ရေးလက်စီတေယူပို့ဆောင်ရေးဖြတ်တောက်ပိတ်ဆို့ကန့်သတ်မှုတွေကြောင့်ပိတ်ဟောပါလေကုန်စည်လုံးတွေတက်မယ်။ပေးကြောက်တက်မယ်ပေးကြောက်ရင်ဆိုင်တယ်နော်ဟာမင်းကဆရာကြီးပဲကွာအဲ့တော့လက်နက်ကိုင်နေမြင်နေပါရှိရဲ့ဒီသားဆိုပို့ဆိုးပို့ခန်းစားရမယ်ပို့ခန်းစားရမယ်လက်နက်ကိုင်နေမြင်နေလုံးလုံးကျွတ်ကျွတ်ရှိရဲ့ရန်ကုန်မန္တလေးနေပြီးတော့ရိုက်ခတ်မှုနေနေမယ်အေရီတက်ကရိုက်ခတ်မှုနေမယ်နေမယ်ပေးကြောက်ကိုယ်စင်းတက်တက်တန်ခံရမယ်တင်ချောနော်ပြီးတော့စသုံးစီပြက်လက်မှုတန်အဲ့ဒါကိုလည်းပေးကြောက်ခံဘာလို့ဆိုနိုင်ငံတော်ကအနေနဲ့ကနိုင်ငံသားကိုရရှိမှုကန်တာပိစုခံထားရတယ်ဥပမာကုံသွဲနေတဲ့ကုံသွဲကြီးပဲပို့ကုန်တွေတော့ပို့တဲ့ခါမှာနိုင်ငံကြီးရမယ်အဲရမယ်နိုင်ငံကြီးကလုံးကိုနေစားလမ်းကြောင်းကြီးကိုဖြတ်တောက်ပိစုလိုက်တယ်ဆိုတော့ဘယ်နေရာရမလဲပေါ့နော်ဆိုတော့ရတရပတ်တရတဲ့နဲ့တမဟုတ်ဘူးလာနေချီကြာလာခဲ့ပြီဆိုတော့ဒေဂျာပေါက်ဒါကနိုင်ငံကြီးနေပါမှုဖြစ်လာတယ်ဖြစ်လာနိုင်တယ်နောက်တစ်ခုကမြန်မာအစိုးရရဲ့ဝင်ငွေရတဲ့လမ်းကြောင်းမှတ်သမျှကိုနော်လိုက်ပြီးပိစုပါကန့်တပ်ပါဟွာလုပ်ပါဒီရလုပ်ပါဆိုပြီးကန့်ပိနေနောက်ဆုံးခင် MFTV MICB တို့ဟာမျိုးတွေMIDV တို့ဟာမျိုးတွေကိုပိစုကန့်တပ်မှုတွေလုပ်တယ်ပြန်အဲ့ဘန်တစ်ခုပေါ့နော်နိုင်ငံတော်ပိုင်ဘန်တစ်ခုပြည်သူနိုင်ငံတော်ကပိုင်တဲ့ဘန်စစ်တပ်ကပိုင်တာဟုတ်ဘူးအဲ့ဘန်တစ်ခုပိတ်ဆို့ကန့်သတ်မှုလုပ်တယ် MF ဒူလိုကွာမင်းတို့စစ်တပ်ကမင်းတို့အကုန်မောင်မိုင်စီးထားမှာတော့စစ်တပ်ပိုင်လို့ပဲပြောလိုက်ပါတော့နော်ဟိုအဲ့ဒီကပတ်စံနေလဲမင်းအောင်လိုက်သုံးလုံးကုန်လောက်ပြီစစ်စစ်ရိတ်တွေဒါမှမဟုတ်ဟိုသူကပြေးဖို့ကြိုပြီးမြန်ပတ်စံရွှေ့ထားမလားမသိဘူးမင်းတို့အောက်ခြေဘောမနဲ့စစ်ခွေးတွေပဲကြံခဲ့မှာမင်းတို့ဘောမတွေလွတ်အောင်မအဲ့စစ်ခွေးတွေတိုက်နေတာတွေကြံကိုကြံမအောင်မှာဟိုအလင်းဝင်မဝင်မင်းတို့ကတော့မြေရောသားပဲချင်းချင်းလေးပဲဒီပြည့် MIDV ပေါ့နော်ဘလိုခံစားဆိုတော့ကြီးကျင်တာပေါ့ဘလိုကောင်ကြီးရပေါ့ MFTV နဲ့ MIDV ပေါ့ဆိုတော့အဲ့ဒီနှစ်ခုသလုံးကိုပိတ်ဆို့ကန့်သတ်မှုတွေလုပ်တယ်နောက်တစ်ခုကဟို long ဘလိုကောင်လဲကျွန်တော်တို့ MOG ရဲ့ဝင်ငွေကိုပိတ်ဆို့ကန့်သတ်မှုတွေလုပ်တယ်အဲ့တော့အဲ့ဒီနိုင်ငံတော်ရနိုင်တဲ့ငွေတွေတတ်ထုတွေလုပ်ငန်းတွေထုတ်ရမယ်ငွေတွေလည်းပိတ်ဆို့ကန့်သတ်မှုတွေဒါတချို့နေရာတွေမှာကန့်သတ်မှုတွေရှိတယ်ဆိုတော့ဘယ်နေရာကရမယ်ပေါ့နိုင်ငံတော်ရဲ့အရန်ကိုရရှိမှုကနေရာမသိမရှိဘူးနိုင်ငံသူနိုင်ငံသားတွေကပြည်သူနဲ့အခွန်ငွေဆိုတာလဲကန့်သတ်ဖြစ်လာတယ်
လျှက်စစ်အဖိုးခါကလည်းပေးခြင်းနဲ့လွယ်ပေးတယ်မပေးခြင်းနဲ့လွယ်မပေးဘူးစသဖြင့်ပေါ့နေရာပေါင်းစုံမှာဒီအစိုးရကိုနောက်ဆက်ကောက်ပြုတ်ကျစေခြင်းနဲ့ဆန္ဒနဲ့ဒီပိတ်ဆို့ကန့်သတ်မှုတွေဝိုင်းဝန်းပြီးတော့ဘေးကျန်တဲ့ချက်တွေကိုလုပ်မှုတွေဟာနိုင်ငံတော်အတွက်ရန်ငွေနည်းတဲ့နည်းလာစေတယ်ဒါပေမဲ့နောက်ဆက်ကနေတဲ့ကတရားကိုဘလို့ရှင်းတောင်ကြိုးစားမလို့ဆိုတော့တို့မှလည်းစဉ်းစားတတ်တဲ့အတွက်တို့ကလည်းစဉ်းစားနိုင်တယ်တို့စဉ်းစားဖြစ်စစ်ထားပြီးသားဖြစ်တယ်ဒါပေမဲ့တို့ကတော့ဘာမှမဖြစ်ပေမဲ့ရိုက်ခတ်မှုကလူလူမှလာထိတယ်တို့မှတစ်ချက်ဒီခါသွားလို့ရိုက်ခတ်မှုရှင်တော့တိုက်အိမ်ကိုတိုက်အိမ်ကိုမုံတိုင်းတိုက်တာနဲ့ဟိုဝါထရံကအိမ်ကိုမုံတိုင်းတိုက်ခါတာနဲ့ခါရတဲ့ဉာဏ်မတူဘူးလို့လေဝါထရံကအိမ်ဆိုတဲ့တာမန်ပြည်သူတွေကြားတဲ့ပုံနဲ့တိုက်ရင်တော့သူများလွတ်မြောက်ထွက်ကုန်တော့တိုက်ရင်ပုံနဲ့တိုက်လို့တော့အတိုက်တာတို့ကဒီအသက်ရှင်တမ်းမှုများတာပါအမေကြောက်စရာကြီးမင်းတို့ပြောတဲ့တိုက်ရင်ကွာမင်းတို့ဟိုနေ့ကဗာလေငါတို့တွေးလိုက်ပါလေ MRTV လားမြောက်ရီလားမသိဘူး online ပေါ်မှာမင်း online မိန်ကွန်းပြောထားလေ9မိနစ်ဆက်လာတော့ရှိတယ်ကြည့်တော့တွေးဆောက်ခွက်ကိုကြည့်လိုက်ကရော့ကရော့ပါကရော့ကရော့ပါဆောက်ခွက်ကိုကြည့်လိုက်လုံးဝကိုမင်းရဲ့နေရောညာရောအိရောအိပြောရလားလို့မေးကြည့်တာမင်းပေါ့မင်းနော်တော့လူကစိတ်ဆင်းရဲပြီမျက်နှာအိုးသေးနေနော်မျက်နှာကြီးကိုတကယ်ကြည့်ရစုတ်ပြတ်တဲ့နေမင်းအောင်လိုက်မျက်နှာတိလားဇော်မဲလုံးလည်းတူတူပဲဒီကောင်နေအပေါ်ယံမဲဟန်ဆောင်နေတော့မိတ်ကပ်ဖူးမှရတော့သူတို့မျက်နှာကိုလုံးဝစုတ်ပြတ်တဲ့နေကြည့်လိုက်သူတို့ရှင်နေမင်းဝင်ကြည့်လိုက်ကြောင်မျိုးမင်းနော်မင်းလည်းသိပါတယ်မျိုးအနေထားကိုကြည့်အစိုးရဆိုတာဒါအိမ်နဲ့တူတူလို့ဖြစ်သွားပြီးတော့ကျွန်တော်တို့ရသပြည်ဆိုတာငွားထံကအိမ်လေးလို့ပဲတကယ်တမ်းနိုင်ငံတကာရိုက်ခတ်မှုလှိုင်းတွေပြည်တွင်းကနေလူပေါင်းစုံတွေပုံကြွားထားကြမှုတွေအပေါ်တော့ပေါက်ဆက်လိုက်တဲ့အခါမှာခံရတာပြည်ချင်းဆုံးပါ။အဲ့တော့ယူလေးတွေးကြည့်လိုက်။အဲ့ဒါယူချင်းဆုံးဟာအဲ့ဒါကိုယူရှင်းအောင်မမြင်မဲနဲ့မီးမလာရင်အစိုးရကိုဆဲတယ်။မီးမလာရင်အစိုးရကိုဆဲတယ်။မီးလာလို့မရအောင်တာဝါတိုင်းတွေကိုချိုးပစ်တယ်။ဟိုဆက်ဟိုမီးဓာတ်ဖြန့်ခွဲရုံတွေကိုဖောက်ခွက်ဖြက်စီးပစ်တယ်။အဲ့ဒီလူတွေကိုကြတော့အပြစ်တင်မှုမေ့နေတယ်။ကအပြစ်တင်မှုမေ့နေကြတယ်။မစားတော့ပါဘူးဗျာ73စီမရတော့ဆဲတယ်73စီဘိုးပေးချင်ရမယ်ဒေါ်လာနိုင်ငံသားငွေဒေါ်လာနဲ့ပတ်သက်လို့နိုင်ငံသားငွေနဲ့ပတ်သက်ဒေါ်လာနဲ့ပတ်သက်လို့နေရာပေါင်းစုံထောက်ပေါင်းစုံနဲ့နှဆကမရအောင်လို့ပိတ်ဆို့ကန့်သတ်မှုလုပ်ထားအောင်ကြတော့အတန်တိတ်နေကြကန့်သတ်မှုလုပ်တဲ့သူတွေကအတန်တိတ်နေကြတယ်အဲ့ဒါပြည်သူစံနာပဲလေကွာမင်းတို့အတိုက်ခံလုပ်ပြီးတော့မင်းတို့စန့်ကျင်နေကြတယ်ကွာအဲ့ဒါပြည်သူကမင်းတို့မလိုလားလို့ဆိုတော့မင်းတို့တည်တဲ့နေပြီနော်ပြည်သူကမင်းတို့ဘက်မှာမရှိဘူးနော်မင်းတို့လှုပ်သမျှအားလုံးကိုပြည်သူကအတိုက်ခံလုံမှာပဲနော်မင်းတို့ဘာသာမင်းတို့ဖះတဲတဲကြောင်းဆောက်ဆောက်ဘာပဲလှုပ်လှုပ်နော်မင်းတို့ရဲ့ဟိုဘယ်လိုပြောလက်နက်ကင်ပြီးပြည်သူကအနိုင်ကျင့်တဲ့စနစ်စိုးဇယိုက်စိုးမကြိုက်လို့ကိုပြည်သူကမင်းတို့လှုပ်သမျှအကုန်လုံးစန့်ကျင်ပဲလိုက်လှုပ်နေမှာပဲလိုက်ပြောနေမှာပဲရှင်းရှင်းလေးပဲနော်ဟောစသဖြင့်ပေါ့ဗျာနာသာဘက်ကအားနည်းချက်ရှိရင်လည်းရှိနေမယ်ဒါပေမဲ့သူ့အားနည်းချက်က30ဖို့ဆိုရင်ကျန်တဲ့ပိတ်ဆို့ကန့်သတ်မှုတွေ90ရင်းလုံးလည်းမမေ့ကြဘူးအဲ့တော့သူ့အားနဲ့ကိုခင်ဗျားတို့90လို့တတ်မှတ်မယ်ဆိုရင်တော့ပိတ်ဆို့ကန့်တတ်ပြီးတော့နာဆာကဆိုတာပြုတ်ကြအောင်အလုပ်လုပ်လို့မရအောင်လုပ်တဲ့ကို90ရာရင်းလုံးကိုခင်ဗျားတို့မမေ့ဘူးလို့ပြဿနာဆိုတာလက်ကုတ်ကတစ်ပတ်တည်းတီးတာတော့မဟုတ်ဘူးနှစ်ဖက်ရှိတခါတည်းမှာနှစ်ဖက်တောင်မဟုတ်ဘူးဘေးရနေဝင်တီးရလည်းရှိသေးတယ်ဒုက္ခပဲဆိုတော့ဟိုတေချာနားလဲအောင်စဉ်းစားကြဖို့လိုတယ်ပေါ့နော်အဲ့တော့ဒီဒန်တွေကိုနာဆာကခံနေတယ်ခု3နှစ်အတွင်းမှာနာဆာကလိမ့်ပိတ်ခံနေရတယ်3နှစ်ကြာတယ်3နှစ်မြောက်တဲ့အချိန်နာဆာကနေလိမ့်ပိတ်ခံနေရဆဲပဲခုထိသူတို့လည်းဒီပုံစံမျိုးစုံပုံစံမျိုးစုံနဲ့ခံနေရတယ်ဆိုတော့ဒါကတော့သူတို့ခံနေရတဲ့ကိစ္စပေါ့နော်တစ်ချက်ပေါ့ဆိုတော့ခင်ဗျားတို့အနေနဲ့ဆက်ပြီးတော့တခြားစဉ်းစားပါဒီတိုင်းဆက်သွားရင်နာဆာကရှင်းရှင်းလေးပဲအကုန်လုံးတကားပိတ်ချလိုက်မယ်ဂျိအကုန်ပိတ်ချလိုက်မယ်နေဆက်ကုန်သွေးအကုန်ပိတ်တယ်ကွာဘယ်ကောင်းမလို့သွားတေးဥပြည်နဲ့နေဆက်ကုန်သွေးအကုန်ပိတ်တယ်ကွာကဲထိုင်းနဲ့ကုန်သွေးကလည်းအကုန်ပိတ်တယ်ကွာပို့ကုန်လည်းမပို့ဘူးကွာတွန်းကုန်လည်းမတွန်းကွာဆိုရင်အရေးဆုံးနာမှာဘယ်လိုလဲဆိုတော့ခင်ဗျားတို့ကနာဆာကလို့ထင်တယ်မင်းတို့ပြောလာအောင်ပြည်သူတွေဟုတ်လားငါပြည်သူတွေဆိုတဲ့ဗဇက်ကမင်းတို့ထိတ်ဆုံးအောင်ပြောလိမ့်မယ်ကြည်လာမင်းတို့ကျွန်တော်တို့ online ပြည်သူတွေထပ်တာကျွန်တော်တို့ online ကျွန်တော်တို့ပြည်သူတွေထပ်တာဆိုတော့ကျွန်တော်တို့ကချိုးရည်လည်းဒါပဲကိုပေါင်ကိုလန်ထောင်းနေရတဲ့အဖြစ်ဒီနောက်တော့ကိုနားလို့နားမသိကိုအသားကိုလှီးစားနေတဲ့အနေထားဖြစ်နေမှမသိရဘူးဖြစ်နေတာဟုတ်အဲ့ဒါကိုတကုံကျွန်တော်တို့ကအဲ့ဒါယူမှတ်ပလားကွာတီပလားကွာပျော်ပလားကွာဆိုပြီးပျော်နေကြတဲ့ကောင်ကြီးအဲ့ဒါကျွန်တော်တို့မှားနေလာမယ်လည်းစဉ်းစားရဖို့သင့်ပြီနော်ယူလေးပဲပြောတာပါအဲ့တော့ကဲကြောင်မမေးရတာသူစီစေးနဲ့ပတ်သက်ပြီးဟိုနာဆာကမှာအပြစ်မရှိဘူးဗောဗျာဟိုပြောရရင်တော့ဒါဟိုတစ်ဖက်ကလိုက်ပြီးတော့ဟိုနိုင်ငံတကာကုန်သွယ်ရေးတွေကုန်သွယ်ရေးလမ်းကြောင်းတွေပိတ်ဆို့တယ်အဲအဲ့ချက်တွေကြောင့်မို့လို့ဒေါ်လာမရှိဘူးနိုင်ငံကြောင်းဝင်မရှိတော့ကြောင်းစီမဝယ်နိုင်ဘူးရှင်းရှင်းလေးအဲ့လိုမျိုးပြောတာဒါပေမဲ့လို့မျိုးတို့အာဏာမသိရင်ဒီကိစ္စကြီးဖြစ်စရာအကြောင်းမရှိဘူးတကယ်တမ်းအကြမ်းဖက်တရားမဝင်အစိုးရကိုအဖက်ဖက်မှာဒါပိတ်ဆို့ရမှာဒါထုံးစံပဲတရားမဝင်တဲ့လူကိုဥမာဗျာကျွန်တော်အိမ်ကိုတအိမ်တိုင်းကိုမဟုတ်မကောင်းတဲ့ကောင်ဝင်လာပြီးမောင်မိုင်စီးနေတယ်ကွာမောင်မိုင်စီးပြီးကျွန်တော်တို့စီးပွားရေးတွေလုပ်နေကျွန်တော်တစ်ဖက်ကျွန်တော်တက်နိုင်တဲ့ဘက်ကလိုက်ပြီးတော့ပိတ်မှာပဲလေဒါထုံးစံပဲလေဟုတ်တယ်မလားဒါပဲဒီကောင်လေးကသိရမလားမျိုးတို့တခုဆိုပြည်သူနဲ့ကင်ပေါ့မယ်ဘာသာရေးနဲ့ကင်ပေါ့မယ်သိရမလားဘာသာရေးအယောင်ပြပြီးခိုးစားဝတ်စားတဲ့ကောင်တွေများတယ်
ကဲမျိုးတို့ဗီဒီယိုလေးတလောက်ပါပဲကျွန်တော်လည်းပြောချင်ပြောလိုက်တဲ့အတွက်အဲကျေးဇူးတင်ပါတယ်ဟိုကျွန်တော်ဗီဒီယိုလေးကိုဟိုအဆုံးထိကြည့်ရှုအားပေးကြတဲ့ညီကောင်မတော်တယောက်ချင်းစီတို့လည်းအထူးပဲကျေးဇူးတင်ရှိပါတယ်ဒါကျွန်တော်အားလုံးဖုတ်တာလေးများစွာရင်လည်းတောင်းပန်ပါတယ်ကဲနောက်ဗီဒီယိုတည်တယ်မှာကျွန်တော်ရဲ့အကူတွေမှတွေနဲ့ပြန်လည်ဆုံးတွေ့ကြပါစေခင်ဗျာ